မန္တလေးတိုင်းဒေသကြီးမတိလာခင်ဝန်ထမ်းမျိုးနဲ့ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခါမှာလူငယ်နဲ့ပညာရေးအသိပညာပေးတော်ရှိုးစီစဉ်ကိုယနေ့နဲ့နောက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါတော်ရှိုးစီစဉ်တွင်လူငယ်နဲ့ပညာရေးဆိုင်ရာတည်ကောင်းစရာများကိုတာဝန်ရှိသူများကယခုလိုပဲဆွေးနွေးခဲ့ကြပါတယ်။မင်္ဂလာပါရှင်ဒီကနေ့ဝမ်းနွေးမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှာပညာရေးဌာနနဲ့ပူးပေါင်းပြီးလူငယ်နှင့်ပညာရေးဆိုင်ရာအသိပညာပေးတော့ရှိုးစီစဉ်ကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်ဒီကနေ့တော့ရှိုးစီစဉ်မှာပါဝင်ဆွေးနွေးသူများနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်မကတော့ဝမ်းနွေးမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှာဦးစီးရရှိတော်မူမြဆောဖြစ်ပါတယ်ရှင်ဆရာမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ကတော့အထက်ကသေတော့ကျောင်းမှာထက်တန်းပြတာဝန်ထမ်းဆောင်နေတယ်ဆရာဦးတန်းဆောင်မှဖြစ်ပါတယ်ခင်ဗျာအခုလိုဝမ်းနည်းမြို့နယ်ကျွန်တော်ပြန်ကြားရေးနဲ့ပြည်သူ့ဆန်ရေးဦးစီးဌာနမှာကျင်းပပြုလုပ်တဲ့လူငယ်နဲ့ပညာရေးတော်ရှိုးအစည်းအဝေးမှာပါဝင်ခွင့်ရတဲ့အတွက်လည်းလူငယ်မန္တမကိုဝမ်းမြောက်မိပါတယ်ခင်ဗျာအခုကျွန်တော်ပြောကြားသွားမှာကတော့လူငယ်နဲ့ပညာရေးကဏ္ဍပဲဖြစ်ပါတယ်ဘာကြောင့်လို့ဆိုတော့ကျွန်တော်တို့လူငယ်ဆိုတာကျွန်တော်တို့လောကကြီးကိုစိုးမိုးနိုင်တဲ့အင်အားရှိတဲ့သူတွေပဲဖြစ်ပါတယ်ခင်ဗျာတနည်းအားဖြင့်ပြောရရင်တော့လူငယ်တွေဟာအနာဂတ်ရဲ့ကျေပွင့်တွေဖြစ်ပါတယ်ယနေ့လူငယ်နောင်ဝယ်လူကြီးဆိုသလိုပဲယနေ့လူငယ်တွေဟာဆိုလို့ရှိရင်နောင်တစ်ချိန်မှာတိုင်းပြည်ရဲ့တာဝန်တွေကိုထမ်းဆောင်ကြမယ်ကျွန်တော်တို့လူကြီးတွေပဲဖြစ်လာမှာဖြစ်ပါတယ်။ဒါကြောင့်မို့လို့လူငယ်တွေရဲ့ကဏ္ဍအလွန်မဲအရေးကြီးပါတယ်ခင်ဗျာ။နိုင်ငံရဲ့တန်ဖိုးရှိတဲ့အရင်းမြစ်လို့ဆိုရင်လည်းမမားပါဘူးခင်ဗျာ။ဒါကြောင့်မို့လို့လူငယ်တွေဟာနိုင်ငံတစ်ခုအတွက်အရေးပါတဲ့ခန့်ကဏ္ဍတွေပါဝင်နေပါတယ်။လူတာဝန်တွေလူကျင်းဝတ်တွေဇာတိပြိုင်ရာဆိုင်ရာတွေမှာဆိုလို့ရှိရင်ပုံမကောင်းမွန်တဲ့ကျွန်တော်တို့လူငယ်တွေဖြစ်ပေါ်လာဖို့ဆိုလို့ရှိရင်တော့ငွေစင်ခါမှာကျွန်တော်တို့ပညာရှာဖို့လိုအပ်ပါတယ်ခင်ဗျာစက္ကန့်နဲ့အမြပြောင်းလဲတိုးတက်နေတဲ့ယခုလောကကြီးမှာဆိုလို့ရှိရင်လူငယ်တိုင်းလူငယ်တိုင်းမှာမရှိမဖြစ်လိုအပ်တာကတော့ပညာရေးပဲဖြစ်ပါတယ်ခင်ဗျာပညာရေးဆိုတဲ့နေရာမှာလဲပညာရဲ့အဓိပ္ပာယ်ကိုသိဖို့တော့လိုပါတယ်ပညာဘာလဲဆိုလို့ရှိရင်ကျွန်တော်တို့အကြောင်းအကျိုးအကောင်းဆိုးနဲ့အမှန်အမှောက်ကိုခွဲခြားသိမြင်နိုင်တာပညာလို့ဆိုပါတယ်ခင်ဗျာဒါကြောင့်မလို့ယနေ့ခေတ်ရာဆိုလို့ရှိရင်ပညာကိဖြစ်ပါတယ်ဒါကြောင့်မလို့လူငယ်တိုင်းလူငယ်တိုင်းဟာပညာတတ်ဖို့တော့လိုပါတယ်ခင်ဗျာအကြောင်းလေးဆိုတော့ခုလိုပြောင်းလဲတိုးတက်နေတဲ့ခေတ်ကြီးမှာပညာမတက်လို့ရှင်အများသားသမားရဲ့နောက်ကနေရမှာဖြစ်ပါတယ်။ပညာမှာဆိုလို့ရှင်လည်းကျွန်တော်တို့နှစ်မျိုးရှိပါတယ်ခင်ဗျာ။အဲ့ဒါတော့ဗာလဲဆိုလို့ရှင်အသိပညာနဲ့အတတ်ပညာပဲဖြစ်ပါတယ်။အသိပညာဆိုတာဆိုလို့ရှင်မိမိလူမျိုးနဲ့ပတ်သက်တဲ့ရည်မှုတွေလေးထုံးစံနေလူမှန်သမားသိတဲ့သိအပ်တဲ့အရာတွေလိုက်နာစဉ်လိုက်နာအပ်တဲ့ကျင့်ဝတ်စည်းကမ်းတွေပေါ့ခင်ဗျာ။အဲ့ဒါတွေနောက်ပြီးတော့ကိုယ်နှုတ်စိတ်သုံးပါးစလုံးကိုနေမယင်ကြည့်လောင်ဆုံးမတဲ့အမှုကိစ္စမှန်သမားကိုကျွန်တော်တို့အဲ့ကျွန်တော်အသိပညာလို့ခေါ်ပါတယ်အဲ့လိုအသိပညာတွေကိုငယ်လေးတွေကအချိန်ပိုင်းနေအောင်သင်ယူခြင်းဟာအသိပညာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တော့ဝမ်းနည်းမြို့နယ်ပြန်ဆက်ကရေမြူတက်ပါ